after 7 years yue tapi phit tu a dama pyu jin khae de parking go PSLF DNA phan si da de tin tan bi ne tat maha ni si de da chaung mae myo ne ban kwam che ywa u su the ka che ywa de ywa ma parking phit tu ga 7 years yue tapi phit tu go dama pyu jin khae ba de pye mu chu lun tu a tat 30 ni shi u phyo min u so tu ma 7 years yue 6 tan chaung tat ni de tapi phit tu go 2022ခုနှစ်ဒီဇင်ဘာလကတည်းကအတမပြုတ်ကျင့်ခဲ့တာဖြစ်တယ်လို့သိရပါတယ်။ဥဖြုံမင်းဦးစိုးသူမှာမန္တလေးတိုင်းဒေသကြီးမုံကုံမြို့နယ် PA ရွာခံဖြစ်ပြီးပထမအင်တာကွဲခဲ့သူတဦးလည်းဖြစ်ပါတယ်။လွန်ခဲ့တဲ့2020ခုနှစ်ကပန်ကွန်ကျေးရွာဦးစုထက်ကကျေးရွာတရွာမှာရွာခံအမျိုးသမီးနဲ့ထပ်မံအင်တာပြုတ်ခဲ့ပါတယ်။အတမပြေးသေးတဲ့သမီးငယ်အားအတမပြုတ်ကျင့်ခဲ့တဲ့ပြည်မှုကျူးလွန်သူဥဖြုံမင်းဦးအားပလောင်ပြည်နယ်လူမျိုးရေးတပ်ဦး PSLF DNA ကဖမ်းဆီးတိမ်တိမ်ထားပြီးဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်ခင်ဗျာ။